အားလုံးပဲမင်္ဂလာပါရှင်။ Opera Ghost Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ဆိုင်းရဲဆရာမျိုးကိုအလင်္ကာရေးသားထားတဲ့တိုက်လေးလွန်အခန်းမှတ်73ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပြီးတော့မှာဖြစ်ပါရစေ။မင်းနှမ်းမှာအလောက်ခေါ်စာပါဂျာနယ်မှာအခန်းနံပါတ်ကိုတည်ချောင်းနောက်တစ်ချိန်ပြန်ကြည့်ပြီးပိတ်ထားတဲ့အခန်းတကားကိုခေါက်လိုက်ပါရစေ။အထဲမှာတုတ်ပြန်မှုမရှိအောင်ပိတ်ထားတဲ့အခန်းတကားကိုနောက်တစ်ချိန်ခက်ပြင်းပြင်းခေါက်လိုက်ပြန်ပါရစေ။လှူရှားတဲ့ပစ္စည်းရွေရှားတဲ့တွေကြားလိုက်ရပြီးအခန်းတကားပွင့်လာခြင်းနဲ့အတူအသက်40အရွယ်ခက်ဝဝမိန်းမတယောက်ကမိန်းနှံကိုစူးစမ်းဟန်မျက်လုံးများဖြင့်ကြည့်လာတယ်။ဟိုလေတူနာပြုတ်ခေါ်ထားတာဒီခန့်ဟုတ်ပါရဲ့နော်။ကျမတူနာပြုတ်အလုပ်အတွက်လာလျှောက်တာပါ။အော်တူနာပြုတ်အလုပ်အတွက်လာလား။လာသမီးထဲဟုတ်ပဲ။မိန်းနှံအလုပ်ခေါ်ထားတဲ့ဂျာနယ်ကိုပြပြီးလာရင်အကြောင်းကိုပြောတော့ခါမှတူနာပြုတ်လာလျှောက်သူမှန်တီးသွားဟန်ဖြင့်ပြုံးပြရင်တဝက်တစ်ပြက်ဖွင့်ထားတဲ့တကားကိုအလုံးဖွင့်လိုက်ကအတွင်းကိုဝင်လာခိုင်းပါရဲ့။တိုက်ခန်းမှာကျဲဝင်းကျဲမရှိရာကြောင့်အခန်းသုံးခန်းသာရှိကြောင်းမျက်လုံးဝေးကြည့်လိုက်ရုံနဲ့အခန်းအနေထားကိုမေးနှမ်းမြင်လိုက်ရတယ်။လမ်းမအပြန်ဘက်ကက်လျက်အခန်းမှာဖျားခန့်ဖြစ်ပြီးဖျားရုပ်ပုံကားချက်များနဲ့အတူဖျားစင်းနုတော်တဆူကိုဖျားစင်ပေါ်မှာတွေ့ရပြီးတော့တန်းအုပ်တွေမှာဖျားပန်းတွေကဘယ်ချိန်ကနောက်ဆုံးထားပြီးလေးလေထားတာကိုမသိပါဘူး။ဖျားပန်းတွေကညှို့ချောက်လျက်ရှိနေအောင်တွေ့ရတယ်။ဖျားခန့်ပြီးမှအလေခန့်နဲ့အဆုံဆုံးခန့်ကိုတကားပိတ်ထားလျက်သာမြင်တွေ့နေရတယ်။ရေချိုးကန်းအိမ်သားမှာတကားဝင်ပေါက်ဖက်ချက်မှရှိပြီးနောက်ပြေးဘက်မှာချက်ပြူစားတောင်းရန်ဇပွဲကုံတစ်လုံးပေါ်တင်ထားတဲ့အိုးခွက်တွေကိုတွေ့ရတယ်။ထိုင်သမီးအန်ဒီနမေကဒေါ်မင်သူပါ။ဟုတ်ကဲ့။သမီးနမေကမင်းနှမ်းမှာအိမ်မှာကဘာမှမရှိတော့အန်တီအေးအေးဖြစ်ဖြစ်သွားဝင်လိုက်မယ်။နေနေရတဲ့အန်တီသမီးခုပဲတောင်းလာတာ။အလုပ်ကိစ္စပဲပြောကြရအောင်။ထိုင်ကုံနှလုံးမျက်နှာချင်းဆိုင်ချထားတဲ့ဇပွဲပေါ်မင်းနှမ်းဝင်ထိုင်လိုက်ချင်းအတော်ကြီးကမင်းနှမ်းရှေ့ဝင်ထိုင်လိုက်ရင်လောကဝေစကားဆိုနေရမိနှမ်းကသူမလိုင်းအလောက်ကိစ္စဖြစ်မဖြစ်တည်တင်စိတ်လောနေရမို့လိုင်းကိစ္စကိုဥတီပြောဆိုလိုက်ခြင်းဖြစ်ပါတယ်အလောက်ကသမီးဒီမာနေပြီးအန်ဒီတို့အမေကိုပြုစုပေးရမှာစားသားဖို့စားစရိတ်စီဘူအန်ဒီတို့ပေးခဲ့မှာသမီးအဲ့ဒါလို့နေနိုင်တယ်မလားရှင်အလောက်ကခက်ခဲမယ်လို့မိနှမ်းတွေးထားပြီမဲ့လေထင်ထအထပ်ပိုလွယ်ကူစွာရတာကြောင့်မိနှမ်းအံ့ဩသိမ့်မိသွားခြင်းဖြစ်ပါတယ်သမီးဘက်ကဘာခက်ခဲရှိလို့လဲအခက်ခဲရှင်ပြောပါ။သမီးပြုစုရမယ်လူမမကဘေးမှာလဲအန်တီ။လာသမီး။ဒါသမီးပြုစုရမယ်အန်တီတို့အမိပဲ။အောက်ပိုင်းလေးဖြတ်နေရလေ။အန်တီကြီးမှာဖျားကန်းပေးမှအခန့်တကားကိုဖွင့်လိုက်ရ။ဂရင်တလုံးပေါ်မှာစီးပိုက်စီးပိုက်များဖြင့်ညီသက်စွာလဲလျောင်းနေတဲ့ပိန်လက်လက်အဖွားကြီးတစ်ယောက်ကိုမိန်းနှံတွေ့လိုက်ရတယ်။တခန်းလုံးမှာစီးပေါင်းစုံအနက်များဖြင့်မှုန်ထူလျက်ရှိနေတယ်။အတော်ကြီးကပြုစုရမယ်လူနာကိုပြပြီးအခန့်တကားပြန်ပိတ်ခါခုံပေါ်ကိုပြန်ထိုင်လိုက်တာကြောင့်မင်းနှမ်းလေးပြန်ထိုင်လိုက်ရပါတယ်။တမီးကဒီမှာနေရပြီးအန်တီတို့အမေကိုပြုစုနိုင်ရင်အလုပ်ဆင်းလို့ရပါပြီ။တခြားလူတွေကရောအန်တီဒီမှာဘယ်သူမှမနေကြဘူးလား။တားသမီးတွေကသူ့အိမ်တောင်နဲ့သူ့အလုံနဲ့မြို့ထဲမှာနေကြတာ။အန်တီအပါဝင်ဘယ်သူမှအမေနဲ့လာနေဖို့အဆင်မပြေဘူးလေ။ဒါကြောင့်အလုပ်ခေါ်စာထိတ်လိုက်ရတာပဲ။ကဲတမီးဘက်ကအဆင်ပြေရဲ့လား။ပြေပါရဲ့အန်တီ။တမီးကနေရလာပြီးရန်ကုန်မှာစေဝါကျွမ်းကျင်လာတတ်ပြီးအလုပ်တစ်ခုရှာနေရပါ။နေထိုင်ရေးစားရေးတောက်ရေးကလည်းအဆင်ပြေတော့အခုလောက်ကသမီးအတွက်တအားကောင်းတဲ့အလုပ်လို့ပြောလို့ရပါတယ်။ Okay သမီးဒီလိုဆိုရင်နှစ်ဦးနှစ်ဖက်အဆင်ပြေပြီလို့ဆိုရမှာပေါ့။မနေ့ပြန်လာသမီးအလုပ်ဆင်းလို့ရမလား။အဆောင်ပြန်အပ်ရမှာနဲ့တခြားကိစ္စလေးတွေလုပ်ရမှာမို့မနေ့ပြန်တော့မဆင်းနိုင်သေးဘူး။တပတ်ခါလောက်မှအဆင်ပြေမယ်အန်တီ။ကောင်းပါပြီကွယ်။ဒီလိုဆိုရင်လည်းတပတ်ခါတော့ဆက်ဆက်ရအောင်လာခဲ့ပါ။စေဝါကျွမ်းကျင်သင်တန်းကျပ်ပြီးအလုပ်ရှာနေတဲ့မိန်းနှမ်းတယောက်လစာကောင်းတော့အလုပ်တစ်ခုရတာကြောင့်ဝမ်းသာနေမိရော်ရယ်အလောက်တခုရရန်ခက်ခဲတဲ့ကာလမျိုးမှာယခုလောက်ကမင်းနှမ်းအတွက်အဆအဆရရအဆင်ပြေနေတယ်ပထမချက်နေစရာအတွက်အခက်ခဲမကြုံသလိုပတ်စံကုန်စရာလည်းမလိုပါဘူးဒုတိယချက်စားရေးတောက်ရေးအတွက်လည်းစီစဉ်ပေးမယ်ဆိုခြင်းကြောင့်အစားအသောက်အတွက်လည်းကုန်ကျစရာမရှိဘူးတတိယချက်ပြုစုရမယ့်လူနာအိမ်မှာတခြားအိမ်သားတွေရှိပါကဘလောက်ပဲသဘောကောင်းနေဆိုဆိုဧည့်သည်ဖြစ်နေရပါကအနေရထိုင်ရခက်ပါတယ်ယခုဆိုရင်ကိုရင်ကိုရလိုနေထိုင်ရမယ့်အခြေအနေကကျေနပ်စရာဖြစ်နေတယ်။စားတဲ့အကြောင်းအရာများဖြင့်ရသမြလစာအတရင်စုမိနိုင်တဲ့သူမလို့ကကောင်းတာထက်ပိုပြီးကောင်းနေလို့ဆိုရမှာဖြစ်ပါရဲ့။အလုဆင်းရမယ့်နေမှာထုတ်ပိုးများပါတာမို့မင်းနဲ့တက်စီကိုငှားလိုက်ပါရဲ့။ပြီးတော့အလုဆင်းရမယ့်နေရာသွားနေတယ်။တမိကအခန်းငှားပြီးတော့ပြောင်းနေရလား။အော်ဟုတ်ကဲ့ဦးလေး။ဒါနဲ့တမိသွားနေမယ့်မြို့မှာထူးဆန်းတဲ့အရာတစ်ခုရှိတာဦးလေးသတိထားမိတယ်။ဟင်ဘာများလဲဦးလေး။ရှင်မဦးလေးကြီးဘေးမှာကားပြန်ပန်ငင်းရင်လိုက်ပါလာတဲ့မင်းနှမ်းမှာဦးလေးကြီးဆက်ပြောလာတဲ့စကားကြောင့်
စိတ်ဝင်တစားမေးမြန်းလိုက်မိတယ်။ဟုတ်တယ်သမီး။ဥလိယတက်စီမောင်းနေတော့ဒီမျိုးခဏခဏရောက်ဖြစ်တယ်။တတိထားမိတာကဒီမျိုးကလေးကနန်းပြောင်းမျိုးပဲ။ဘလို့ဘလို့လေးကနန်းပြောင်းသမီးနားမလည်ဥလိ။ဒီလိုကွယ်ဒီမျိုးမှာလမ်းတွေကိုတလန်းနှစ်လန်းသုံးလန်းဆိုပြီးအခရာလိုက်ခေါ်လာပေးမယ်။လေးလန်းကိုကြာတခြားနာမည်တစ်ခုပေးထားတယ်။ဥပမာလေးလန်းနေရာမှာဗရောက်ရွှေဝါလန်းလို့ခေါ်တာမျိုး။အဲ့ဒါလို့နဲ့နောက်တလန်းကြာတော့၅လန်း၆လန်းအခိယာနာမည်အတိုင်းခေါ်လာပြီး73လန်းကြာတော့အစွမ်းနတ်ကပြောတယ်လို့တခြားနာမည်တစ်ခုအစားထိုးထားပြန်တယ်။73ကလည်းပေါင်းရင်၄ပဲလေ။အဲ့ဒါကတိုက်ဆိုင်တာတော့မဟုတ်ဘူး။မျိုးစားတီကလေးကအကြောင်းတစ်ခုကြောင့်ဖျောက်ထားခဲ့ဟန်တူတယ်။တမီးကကို့မှာစနေမှာဆိုတော့အဲ့ဒါတွေလည်းမသိဘူး။ဒါပေမဲ့ထူးတော့ထူးစနေနော်။မျိုးဥစားတည်ရဲ့လူကြီးတွေကလေးကနန်းနဲ့ပတ်သက်ပြီးမကောင်းတဲ့နမိတ်တစ်ခုခုရှိနိုင်လို့ဖြောက်ထားခင်တူပါတယ်။မေနန်းနဲ့ကာသမဦးလေးကြီးစကားပြောဆိုရင်ဖြင့်ကားမှာမေနန်းအလုံးလုံးမဲ့တိုက်တန်းရှိလမ်းမပေါ်ကိုရှောက်လာပါတော့တယ်။ကားပေါ်မှာထုတ်တွေကိုလမ်းပေါ်မှာစုပုံပြီးကားကကြားတဲ့ငွေပေးချေကလေးလော်မှာအခန်းမှတ်73ကိုတက်လာခဲ့ပါတယ်။မေနန်းတကားခောက်ချိန်မှာဒေါ်မေသူကတကားလာဖွင့်ပေးတယ်။စံစီစားမိဖို့ကြောင့်အတွက်လူအပ်တာတွေပြေဆုံးစွာဝေထားတာကိုမင်းနှံတွေ့လိုက်ရတယ်။မင်းနှံမှာနောက်ဆုံးခန်းတွင်သူမပစ္စည်းတွေကိုထည့်သွင်းနေနေရချနေတယ်။တမီးရောက်လာပြီဆိုတော့အန်တီပြန်တော့မယ်။အမေကိုစေးတိုက်ရမယ့်အချိန်တွေနောက်ဆေးအမျိုးအစားတွေကိုစရင်လှူထားပေးခဲ့တယ်တမီး။ဒေါ်မေသူတယောက်မင်းနှံရောက်လာပြီဖြစ်တာကြောင့်တလစာအရင်3စိမ့်နဲ့စေးဖို့ထုတ်ပေးပြီးတခုခုအရေးကြီးရင်ဖုန်းဆက်ဖို့ဖုန်းနံပါတ်ပေးပြီးတော့ပြန်သွားတယ်။မင်းနှံမှာလူမမာခန့်ဝင်ကြည့်ရအိတ်နေရလားမိတ်နေရလားမဆိုနိုင်ဘူး။မျိုးလုံးမေးမိပြီးအတက်မမှန်ရှုနေကြောင်းတွေ့ရတယ်။မိန်းမမညစာအတွက်လိုအပ်တာတွေကိုဝယ်ချမ်းရင်အောက်ကိုဆင်းလာရင်ဈေးရှိရာကိုမေးမြန်းပြီးညနေခင်းဈေးမှာညနေစာအတွက်ဟင်းချက်စရာတချို့နဲ့ဖျားပန်းကတ်ရံပန်းများဝယ်ယူလိုက်ပါတယ်။ပြန်ရောက်တဲ့အခါဖျားချောင်းကိုတန်ရှင်းလုပ်ပြီးပန်းဟောင်းတွေကိုစွန့်ပစ်ပြီးတော့ပန်းအုံများစီးကြောကဖျားပန်းအစ်စ်များကတ်လို့ပြီးညနေစာချက်ပြုတ်ပြီးတော့လူမမာခန်းဝင်ကြည့်ရင်အဖွားကြီးမှအိယာမှနိုးနေကြောင်းတွေ့လိုက်ရတယ်။အဖွားရေနိုးနေပြီလားနင်ကဘာတူလဲအဖွားကိုပြုစုဖို့အဖွားသမီးကခေါ်ထားတာပါသမီးနာမည်ကမင်းနှမ်းပါအဖွားကိုသမီးကိုလက်တန့်စင်ပေးမယ်နော်အဖွားကြီးမှာလူအသာလူမမာပုံစံရှိပေမဲ့စကားတန်ကမကြောခတ်ထန်နေတယ်မင်းနှမ်းမှာရေပလာတစ်ခုယူလာပြီလူမမာအဖွားကြီးကိုကိုလက်တန့်စင်ပေးပြီသူမလည်းရေမိုးချိုးကညနေ6နာရီခန့်မှာတော့အနေငယ်မှောင်လာတာကြောင့်အခန်းမီးများဖွင့်လိုက်ပါတယ်ငါးဆံပြုတ်တပကံခူပြီးလူမမအောင်ကျွေးမွေးရတုံးလေးစုံမြတာစပြီးတော်ပြီဆိုကညင်းနေရာကြောင်းစိတ်တိုက်လိုက်ရတယ်။မိန်းမမှာညစာစတော့ပြီးလူမမအဖွားကြီးအခန်းကိုဝင်သွားကြည့်ရ။အဖွားထိုင်နေတယ်။ရှူတူတူအတန်တွေကြားနေရတယ်။ဘေကအတန်လဲဖွား။တိုက်ခန်းတကားရှိရောက်နေပြီ။ဟာ?အောက်ပိုင်းလေးဖြတ်နေတဲ့လူမမအဖွားကြီးလူအကူကြီးမပါဘဲနဲ့ဂရင်ပေါ်ထိုင်နေရချောင်းမိန်းမအံ့ဩစွာရှိနေစဉ်အဖွားကြီးထံမှထူးဆန်းစွာအတန်ကြားနေရတယ်လို့ဆိုလာတာကြောင့်မင်းနှန်းကမင်းမျက်နေစဉ်တိုက်ခန်းတကားခောက်တန်ကအဖွားကြီးရဲ့စကားဆုံးတာနဲ့တပြိုင်တည်းထွက်ပေါ်လာခြင်းကြောင့်မင်းနှန်းရှင်ထဲမှာထိတ်ခနဲခုန်သွားတယ်။တကားမရှိမှရက်နေရင်ဘာကိုစိုးရမှမသိတဲ့စိုးရိမ်စိတ်တမျိုးဝင်နေမိပြန်ပါလေ။ထိုချိန်မှာပဲနောက်တစ်ချိန်တကားခောက်တန်ကြားလိုက်ရတာကြောင့်စိတ်ကိုတင်းပြီးအခန်းတကားကိုဆွဲဖွင့်လိုက်ပါတော့တယ်။မင်းနှန်းတကားကိုမရေတရေဖွင့်ပြီးအပြင်ကိုကြည့်လိုက်ရအပြင်ဘက်မှာဘသူမှရှိမနေရကြောင့်အောင်စိတ်ဝင်ကတကားအပြင်ထွက်ပြီးတော့ဟိုဒီကြည့်နေမိတယ်။အပေါ်တက်တဲ့တိုက်ခန်းလေးကားတောင်ချူးမှရီမောတန်နဲ့တူအပေါ်ထက်ကိုတက်ပြေးတဲ့ကလေးနှစ်ယောက်ကိုရေခနဲတွေးလိုက်ရတဲ့အခါမှမင်းနှံပြုံးလိုက်မိတယ်။အတော်ဆိုးတဲ့ကလေးတွေမင်းနှံစိတ်တွင်ပြောလိုက်မိခြင်းပဲ။အပေါ်ထက်မှကလေးတွေကတကားကိုလာခောက်ပြီးပုံနေချကလူကြီးများလာလို့တကားခောက်သူမတွေ့လို့ဦးကြောင်ကြောင်ဖြစ်နေတဲ့လူကြီးများကိုကြည့်ပြီးပြောနေချင်ရှိပါရဲ့။ယခုတိုက်တန်းမှာ6တက်ရှိရာမင်းနဲ့ရောက်နေတဲ့တိုက်အလွာကလေးလွာဖြစ်တာကြောင့်အပေါ်ထက်မှနောက်တက်နှစ်လွာရှိနေသေးတယ်။လူမမအခန်းအတွင်းပြန်ဝင်လာရောက်အဖွားကြီးမှထိုင်လျက်အတိုင်းရှိနေသေးတယ်။အဖွားတက်တက်တတာလှိမ့်နေရအောင်နော်။ငါလှိမ့်လို့မဖြစ်ဘူး။ငါသားပြန်လာရင်တကားဖွင့်ပေးရအောင်မယ်။အဖွားသားလာမယ်ဟုတ်လား။အခုညလာလိမ့်မယ်။အဖွားအိတ်နေပါ။တကယ်လို့အဖွားသားရောက်လာရင်တမီးတကားဖွင့်ပေးလိုက်ပါမယ်။အဖွားကြီးကိုချော့မော့အိတ်ခိုင်းရင်အဖွားကြီးသားလာမယ်ဆိုလို့မင်းနှမ်းစဉ်းစားရကြက်နေတယ်။ဒေါ်မေသူအပြောညာအဖွားကြီးသားဆိုသူအကြောင်းမပါတော့ကြောင်းမင်းအသက်ကြီးလာလို့မှတ်ညာရွံ့ရင်ပြီးရှောက်ပြောနေတာလို့တွေးလိုက်ရင်စီးအိတ်ကိုလဲပေးပြီးအဖွားကြီးအိမ်မှန်တီချာမှအပြင်ကိုထွက်လာခဲ့ပါတော့တယ်။အဖွားကြီးကိုစောင့်ကြရမယ့်အလုံးမို့ညာဘက်မှာနင်းနေချာချာအိတ်လို့မရတဲ့အခြေအနေမို့
coffee တစ်ခွက်နဲ့ဖုန်းကိုဖွင့်ပြီးစိတ်ဝင်စားစရာလေးများရှာဖွေကြည့်ရင်မိခင်တစ်ချက်ငှိုက်သွားတယ်။ဇက်ကနေပြန်နိုးလာချိန်ဖုန်းမချိန်ကိုကြည့်လိုက်ရာတပြည့်ပြည့်နဲ့ည12နာရီကိုရောက်နေပြီဖြစ်ကြောင်းတွေ့လိုက်ရတယ်။ပြင်းရည်ပြီးအိတ်ချင်လာတာကြောင့်ဖုန်းကိုပိတ်ပြီးလမ်းလျှောက်ရင်လူမမအဖွားကြီးညီးတွားတန်ကြာဝင်သွားကြည့်ရာတားဖြတ်သူကိုမိနစ်ချင်းကြောင့်ချော့မော့ရင်စိတ်တိုက်လိုက်ရပါသေးတယ်။ဟော၊တားလိလာပြီထင်တယ်။သမီးတကားတော့ဖွင့်ကြည့်လိုက်မယ်ဖွား။တကားကောက်တန်ချောင်းအဖွားကြီးမှာကနာမငိန်လှုပ်လှုပ်ရွရွဖြစ်နေရကြောင်းမိန်းမမှာတကားသွားဖွင့်ကြည့်ရင်တကားဝါကိုရောက်လာခဲ့တယ်။တကားဖွင့်လိုက်ချိန်မှာခန်းတွင်းမှာတိုးထွက်လာတဲ့မိအောင်ဖြစ်အခန်းတကားဝါမှာ17နှစ်အရွယ်ကောင်လေးတစ်ယောက်က9နှစ်6နှစ်အရွယ်ကောင်မလေးတစ်ယောက်ကိုပကုံးဖက်ပြီးရက်နေခြင်းကိုတွေ့လိုက်ရပါတယ်။ကလေးတွေညံ့နေပြီးဒီချိန်ထိတကားလာခောက်ပြီးတော့စော့နေကြတယ်။သွားအိတ်ကြတော့မမမမတားရိုခဲ့ပါအောင်အမေယောက်ျားမူးလာပြီးတော့အမေကိုရိုက်နေတယ်သားတို့လည်းတက်ပြက်မဲတဲ့တမီးတို့ကတက်မဲတဲ့ကြောက်တယ်။ဟင်အစပထမကလေးတွေကိုတွေ့လို့တကားလာခောက်ပြီးစုံနေကြတယ်လို့ထင်ကမျက်နှာထားတင်းတင်းနဲ့ပြောနေဆိုနေတဲ့မိန်းမ်းမှကြောက်လန့်တကြားတနာစပွဲအမှုရဖြစ်ပြောလဲပြောငိုလဲငိုဖြစ်ရှိနေရကြောင်းရုတ်တရက်မို့လက်မကင်မီချေမကင်မီဖြစ်သွားရှာပါတော့တယ်။ဟဲ့ကောင်နေမင်းတို့ဘယ်ရောက်နေလဲငါခေါ်တော့အခုလာနော်မလာလို့ငါကိုယ်တိုင်လာခေါ်ရရင်တော့ငါကြောင်းသိမယ်မင်းနဲ့ကလေးများကိုတခုခုနှစ်သိမ့်စကားပြောရန်ပြုနေစဉ်အပေါ်တက်လေကားနားမှချိန်မောင်းတန်ထွက်ပေါ်လာရာထိုတန်ကြားချိန်ကလေးနှစ်ယောက်ကိုမှစက်ကနေတွန့်သွားတယ်။မျက်ရည်လေရွယ်အတနာခံတဲ့မျက်လုံးများဖြင့်မင်းနန်းကိုလေပြန်လှည့်ကြည့်လိုက်ကြပါရယ်။ဒီလိုကြည့်ရင်းနဲ့လေကားပေါ်တက်သွားတယ်။မင်းနန်းမှတကားဝါမှရက်ပြီးအပေါ်မှတန်တွေကိုနားဆွင့်ကြည့်နေတယ်။အထက်ဝင်ကြစမ်းအေးဘေးလေးတွေငါကြောင်းသိမယ်။အမလီကြောက်ပါပြီဗျ။ရှင်လွန်နေပြီနော်။ကိုသားသမီးမဟုတ်တိုင်းရိုက်နှံနေတာ။နော်နော်မင်းကဘာလုပ်ချင်လဲတိန်လုံးကနွားလိုရှာကျွေးနေရတာကွာတကားကိုစောက်ပိတ်တန်ကလေးများကိုရိုက်နှက်ရမှငိုတန်မူးရင်နေသူတယောက်ရဲ့ဆဲဆိုချိန်မောင်းတန်များနဲ့အတူဒေါသဆွတ်နေတဲ့မိမတယောက်ဝင်းဟန့်တန်ကြောင့်မိန်းမမှာကလေးများအတွက်စိုးရင်စိတ်ဝင်ပြီးအပေါ်ထက်ကိုမဝင်မရေတက်လာရင်ကြားနေရတယ်အပေါ်ထက်ကိုတက်ရထောင်ကျိုးလေကားမီးလုံးမှာမီးကျွမ်းနေဟန်မလင်းတာကြောင့်အမောင်တွင်ဖုန်းဖလက်မီးလေးဖြင့်တက်လာနေရခြင်းဖြစ်ပါတယ်အခန်းကိုလှမ်းမြင်နေရတဲ့လေကားထက်မှရက်ပြီးတကားဝါကိုလှမ်းကြည့်ရအခန်းတကားကတဝက်မြပွင့်နေပြီးအခန်းတွင်းခြေနေကိုတစုံတစလှမ်းမြင်နေရတယ်။မူးယစ်နေတဲ့လူတစ်ယောက်ရှိမှကလေးနှစ်ယောက်မှကိုကုတ်ကလေးထိုင်နေလျက်ရှိပြီးကြောက်ရွံ့မှုကြောင့်တကူလုံးတစ်ဆက်ဆက်တုံရင်ကရှိုက်ရှိုက်ပြီးငိုနေကြတယ်။ထိုလူနဲ့မျက်နှာချင်းဆိုင်မှာကလေးများမိခင်ဖြစ်အပ်တိုးတဲ့မိမတစ်ယောက်ကအမှုသမားကိုပြန်ခံပြောနေတာမိနှန်းတွေ့နေရတယ်။ငါသားသမီးတွေကိုထိရဲထိကျိအသက်ချင်းလဲပလိုက်မယ်။တီးခံနေရကြပြီ။အခုတော့တိမခံနိုင်တော့ဘာမထိရဲစရာရှိလဲတောက်ကလေးတွေဓာနေတော့ခုတ်တက်ပြစ်လိုက်မယ်ခုတ်ရဲခုတ်ကြည့်လေနေငါကြောင်းတိမယ်ဒီကောင်းမစကားများတယ်ကဲဟာကဲဟာအမလီတားလေးတမီးအမလီငါတားလေးနဲ့တမီးပေးပါပြီမင်းနဲ့တယောက်ကြောင်းလန့်မှုကြောင့်မြင်ကွင်းကိုကြက်တေးတေးလျက်ကြည့်နေပါတော့တယ်ကြောင်းလန့်မယုံနိုင်စရာမြင်ကွင်းမျိုးပဲဓာတရမ်းရမ်းဖြစ်ကလေးများဆက်ပေါ်ဓာတယ်မီခုတ်မဲ့တကယ်ကယ်ပြုတ်နေတဲ့အမူးသမားမှဇက်ကနေကိုလုံးတစ်ချက်တွန့်သွားပြီဓာအုံမြောက်ပြီးကလေးနှစ်ယောက်ကိုခုတ်ချလိုက်ပါတော့တယ်။မင်းနှင်းတယောက်ကြောင်းလန့်စွာပါဇက်မှအတန်ထွက်အောင်ရင်မျက်လုံးများကိုမှိတ်လိုက်ပြီးမရေတရေပြန်ဖွင့်ကြည့်ရင်သွေးအိမ်ထဲမှာလဲနေတဲ့ကလေးနှစ်ယောက်ကိုဖန်ငုံနေတဲ့မိမနဲ့အတူသွေးတစ်စက်စက်ကျနေဓာကြီးကိုကင်ပြီးငင်းငင်းငန်ငန်ရှိနေတဲ့အမှုသမားကိုတွေ့ရတယ်။သူ့ပုံစံကအခုမှအိယာမှနိုးလာသူပုံစံမျိုးပဲ။ငါသားတွေကိုတက်တဲ့သိနာကောင်ငါသားသမီးတွေတည်တယ်လို့နင်းလဲတည်စေရမယ်။နာကျင်စွာအော်တန်နှစ်ချက်ဇက်တိုက်ထွက်ပေါ်လာတယ်။ပထမအော်တန်မှာအမှုသမားအော်တန်ဖြစ်ပြီးဒုတိယအော်တန်ကအမျိုးသမီးထံမှဖြစ်ပါတယ်။တာသမီးတွေကိုဖန်ငုံနေတဲ့အမျိုးသမီးမှာကကြေးတစ်လက်ကင်ထားခြင်းဖြစ်ပြီးထိုကကြေးဖြင့်အမှုသမားကိုနှစ်ချက်ဆင့်ထိုးလိုက်ရာကြောင်ငင်းနေတဲ့အမှုသမားကနေရာမှာပင်ခောက်လဲကျသွားပါတယ်။အဲနောက်ကကြေးကိုလက်နှစ်ဖက်ဖြင့်ဆုံးကင်ပြီးသူ့ပိုက်အတွင်ထိုးဆိုင်လိုက်ပါတယ်။မိနေတယောက်သွေးပြက်စရာမြင်ကွင်းကြောင့်ရင်တလက်လက်တုံးလျက်ဒူးများညွန့်ကြမှလို့ရှိနေပါတယ်။ထိုချိန်မှာပင်လျှက်စက်မိကရှော့ဖြစ်တယ်လို့မိတ်တော့မိတ်တော့လင်းလိုက်မိန်လိုက်ဖြစ်နေတယ်။ဟင်အမလီဖယားဖယားကြောက်မက်ပွဲသွေးတန်တရရဲ့တက်ပြတ်ကြတဲ့မြင်ကွင်းကြောင့်နှလုံးရက်မလို့ပင်ခံစားနေရစဉ်နောက်ထပ်ကြောက်လန့်စရာမြင်ကွင်းတစ်ခုကိုမိနှန်းတွေ့မြင်ရပြန်မာတော့တယ်။မိတ်တော့မိတ်တော့မိအောင်အောင်မှလဲကြတည်ဆုံနေတဲ့ကလေးနှစ်ယောက်နဲ့လူကြီးနှစ်ယောက်မှသွေးတန်တရရဲ့ဖြစ်မတ်တက်ရက်လာကြပြီးခံစားချက်မရှိတဲ့မျက်လုံးတည်ကြီးများဖြစ်မိနှန်းရှီယာကိုစိုက်ကြည့်လာနေရကြောင့်မိနှန်းတရအောက်ကိုကမန်းကရန်ဆင်းပြေးခဲ့ပါတယ်။မင်းနဲ့လက်တွင်ကင်ထားတဲ့ဖုန်းမှလည်းအလန့်တကြားပြည်ရမှာလက်မပြုတ်ကြချင်ရင်ခဲ့တယ်။အောက်ထပ်လေးလွာရောက်တဲ့အခါအခန်းတွင်ဦးရဖားရဝင်ပြီးတကားကိုချက်ထိုးပေးလိုက်တယ်။
ရှင်ဘက်မှာခီးအဝေးကြီးဖြတ်တန်းလာရသူလို့မောပန်းမှုအရှိန်ဖြင့်နှင်းချီမြင့်ချီရှိနေတယ်။မြင်လိုက်ရတဲ့မြင်ကွင်းမှာကြောင်လန့်စရာကောင်းပြီးစမ်းကြယ်တဲ့မြင်ကွင်းမျိုးပင်တမိသားစုလုံးတည်ဆုံတာကိုမြင်လိုက်ရတယ်လို့သူ့ရင်ထဲမှာပြန်ထလာကြတဲ့မြင်ကွင်းကမျက်စိအမြင်အာရုံလှည့်စားမှုမဟုတ်မှန်းမေးနှမ်းသိနေတယ်။ကြောင်ယုံတောင်လုံးစိတ်ဖြင့်တကားစီကိုစိုက်ကြည့်နေစဉ်လူမမအဖွားကိုခံမှစကားပြောတန်ကြားလိုက်ရတာကြောင့်ဘသူနဲ့စကားပြောနေတယ်လဲနားဆွင့်ကြည့်ရအဖွားကိုအတန်အပြင်ကနေနောက်တဲ့အတန်တစ်ခုပါကြားနေရတာကြောင့်စိုးရင်စိတ်ဖြင့်စိတ်ထားတဲ့အခန်းတစ်ခါကိုတွန်းဖွင့်ရင်အခန်းအတွင်းဝင်ကတကားဝင်ပေါက်မှပိတ်ထားတဲ့မိခလုတ်ကိုစမ်းပြီးဖွင့်လိုက်ရအဖွားကိုကရင်ချင်းရင်နာမှာအခန်းဝကိုကြောပြီးထားတဲ့ယောက်ျားတစ်ယောက်ကိုတွေ့လိုက်ရပါတော့တယ်။ဟေးရှင်ဘသူလဲဘလို့အခန်းထဲကိုရောက်လာလဲ။တောင်းလန့်ပေမဲ့မန်တင်းကအတန်လေးတုံတုံဖြက်မင်းနန်းမိလိုက်ချိန်မှာအဖွားကိုပဲလှည့်နေသူကသူ့မဘက်ကိုလှည့်လာပါတော့တယ်။ဟင်မျက်နှာတစ်ခုလုံးစိစိညက်ညက်ကြီးကသွေးတံတရရဲ့မျက်နှာကြောင့်လက်ပြလွင့်မတက်ထိတ်လန့်သွားစဉ်လဲနေတဲ့အဖွားကြီးမှာကရင်ပေါ်မှဆင်ပြီးမတက်ရက်လိုက်တယ်။ကောင်းမလေးဒါငါသားလေးငါပြောနေငါသားလေးလေအာအောင်မလေးတရရဲ့တရရဲ့မင်းနှန်းတယောက်မျက်နှာကြည့်နေတဲ့လူကိုတွေ့ရတာကြောင့်ကြောင်ယုံတုံလုံးနေစဉ်လေးဖြတ်နေတဲ့အဖွားကြီးကပါမတက်ထရက်တော့ကြောင်လန့်တကြပြည့်အခန်းတစ်ခါအဖွင့်ပြီးအောက်ကိုပြေးဆင်းခဲ့ပါတယ်။ကြောင်လန့်မှုကြောင့်တကားကိုဘလို့ဖွင့်မှန်းလေကန်းတဲ့ဘနဲ့ထဲခုံကျော်လာမိမှမသိဘူး။မင်းနန်းတိုက်ရှိလမ်းပေါ်ရောက်ချိန်မှာတတိဝင်တော့တယ်။လမ်းပေါ်ခဏရပ်ပြီးလေးလွာပေါ်မော့ကြည့်မှာငါးလွာဝရန်တာပေါ်မှာရပ်ပြီးမင်းနန်းကိုစိုက်ကြည့်နေကြတဲ့သွေးတံတရရဲ့ဖြစ်မိသားစုကိုလမ်းမြင်နေရတာကြောင့်လမ်းထိပ်ပတ်စီကိုတချိန်တိုးပြေးထွက်လာခဲ့ပါတော့တယ်။လမ်းတရောက်တဲ့အခါရက်ကွက်လမ်းမကြီးအတိုင်းဆုံပြေးရင်ညာလုံးပေါက်ခွင့်နဲ့လက်ဖက်ဆိုင်တဆိုင်ရှိကိုရောက်တဲ့အခါတင်းထားတဲ့စိတ်ကိုဖြေလျှော့လိုက်တဲ့ခဏမှာမင်းနန်းတတိလက်လဲကျသွားပါတယ်။မင်းနဲ့တတိယလာတဲ့ကလက်ဖက်ဆိုင်ပိုင်ရှင်မိမကဘေးမှာစိုးရိမ်တကြီးရက်တောင်တစ်ချောင်းနဲ့မင်းနဲ့မျက်နှာရက်ခတ်ရင်ရှိနေတယ်။မင်းနဲ့မှာရင်ပူပြီးအာခေါင်နဲ့ခြောက်ကန်နေရကြောင်းရေတပူးကုံနဲ့ထိတောက်လိုက်ပြီးဘာကြောင့်ပြေးလာတဲ့အကြောင်းမင်းမျက်နေသူတွေကိုသူမှကြုံတွေ့ရသမျှပြောပြလိုက်ပါတော့တယ်။ဖယားဖယားကန်ကြီးပေလူပေါ်ညမရဲ့ငါးလော်ရင်မျက်နှာချင်းဆိုင်အခန်းမှာအလူမနေဘူး။ငါးလော်ကတော့ဘသူမှကိုမနေတာ။လွန်ခဲ့တဲ့နှစ်ကအရမူးနေတဲ့ပထွေးကမရဘာသားနဲ့သမီးကိုတက်လိုက်တာ။မိမဖြစ်သူကအဲ့ဒီလိုတက်ပြီးသူ့ကိုယ်သူတက်တယ်လို့လေးလောင်းပြိုင်တေကုန်ကြတာတရားနာစွန့်ကြွေခဏခဏလုပ်ပေမဲ့မကျွတ်လွတ်ကြပဲခြောက်လန့်နေရမို့အဲ့ဒီအခန်းမာရီမကပဲညနေချင်းဆိုင်ကပါလူမနေရတာလက်ဖက်ဆိုင်ပိုင်ရှင်မိမကမိနန်းကိုအခန်းကြောင်ရှင်းပြနေခြင်းဖြစ်ပါတယ်ဒါနဲ့ကျမပြုစုပေးရမယ့်အဖွားကြီးအခန်းမှာလူတယောက်မျက်နှာကြီးကြည့်ပြီးတွေ့ခဲ့တယ်နောက်ပြီးလေးဖြတ်နေတဲ့အဖွားကြီးကလည်းဂရင်ပေါ်ကဆင်းလာတယ်သူတို့အကြောင်းတွေတော့သိမသိပါဘူးအဖွားကြီးကတော့လေးဖြတ်နေရကြပြီအငေဆုံးသားနေနေတာတမီးတွေကတော့အိမ်အောင်ကြပြီမြို့ထဲမှာနေရတော့တည်တယ်သားငယ်ဆုံးကလည်းကန့်ဆိုးပါတယ်ကုန်ခဲ့တဲ့လကကားလန့်ဖြတ်ကိုကားတိုက်ခံလိုက်ရတာမျက်နှာတစ်ခုလုံးရစရာမရှိကြေကုန်တယ်တမီးတွေကသူတို့အမေယောဂအတဲ့ကြီးသားစိတ်နဲ့တခုခုဖြစ်မှဆိုးလို့ခရီးသွားနေတဲ့ပဲလိန်ထားကြတာအဖွားကြီးခင်ဗျာသားတည်လို့တည်မမတည်ရှာပါဘူးမနဲ့မိုးလင်းလူစုပြီးလေးလွာတိုက်ခန်းပေါ်တက်ကြည့်ရအခန်းတွင်တည်ဆုံနေတဲ့အဖွားကြီးကိုတွေ့လိုက်ရှာပါတယ်။တခြားတိုက်ခန်းမှာနေသူတွေကမကြခဏခြောက်လန့်ခံရမှုကြောင့်ညာဘက်အတန်များကြာရင်ထွက်ကြည့်လို့မရှိကြောင်းသိရတယ်။မင်းနှမ်းမှာဖုန်းရှာရင်အပေါ်တက်ကြည့်ရ၊သူမဖုန်းကိုလှီကန်းပေါ်ပြန်တွေ့ပြီးငါးလွာတိုက်ခန်းကိုမရေတရေချောင်းကြည့်ရ၊တကားဖိတ်ထားတာကိုတွေ့ရပါတယ်။မင်းနှမ်းလည်းဒေါ်မီသူထံဖုန်းဆက်ပြီးသူမမိခင်ဆုံးသွားကြောင်းပြောပြရ။အကြမီတခြားသောမိသားစုဝင်များနဲ့အတူရောက်ရှိလာတယ်။မင်းနှမ်းမှာဒေါ်မီသူတို့မိသားစုရောက်လာတဲ့အခါအထုပ်ပိုးတွေကိုယူပြီးတိုက်ခန်းမှာဆင်းလာပါတော့တယ်နှုတ်ဆက်စကားပြောစဉ်ဒေါ်မေသူပေးတဲ့ပတ်ဆက်တလှစာကိုမယူလိုချောင်းညင်းခဲ့သေးတယ်ညကဖြစ်ကိုပြန်တွေးကြည့်ပါကတားကိုမျောနေတဲ့အဖွားကြီးဆုံးချိန်မှာတားဖြစ်သူဝိညာဉ်ရောက်လာခြင်းဖြစ်နိုင်ကြောင်းမိနန်းတွေးကြည့်နေမိတယ်တစီတစီလာလို့လက်တားကဈေးမီးရန်ခေါင်းကမှရှင်မောင်းကိုကြည့်မိရတိုက်တိုက်ဆိုင်ဆိုင်မင်းသူမယခုမြုပ်ကိုလာစဉ်စီးနှင်းလိုက်ပါလာတဲ့ရှင်မောင်းဦးလေးကြီးကဖြစ်နေမှန်းသိလိုက်ရပါတယ်မနဲ့စောကြီးဒီဘက်ခီးတယ်ရလို့ဆွဲလာတာဖယ်သွားမလို့လေအထုပ်ပိုးနဲ့ရန်ကုန်ကိုပြန်ပြောင်းတော့မယ်ဦးလေးရေဦးလေးပြောတဲ့အခရာပြောင်းမျိုးမှာအသက်မပြောက်တာကံကောင်းလို့မင်းနှမ်းပြောတဲ့စကားကိုကာသမချင်းကသဘောကျဟန်တဟားရှင်မောရင်ကားလေးကမင်းနှမ်းကိုတင်ဆောင်ပြီးလေးအခရာဖြောင်းမျိုးကိုကြောခိုင်းပြီးတော့ရန်ကုန်သွားလမ်းပေါ်အရှိန်နဲ့ပြေးလွှားလျက်ရှိပါတယ်ယခုဝတ္ထုပါလေးအခရာပြောင်းမျိုးမှာရန်ကုန်တိုင်းဒေသကြီးယူစနာဦးရင်မျိုးတော်ပင်ဖြစ်ပါတယ်လေးလမ်းနဲ့73လမ်းကိုယခုအချိန်ထိတခြားအမည်များဖြစ်တာပြောင်းလဲခေါ်ဆိုကြတာကယနေ့ချိန်ထိပင်ဖြစ်ပါတယ်ပရိသတ်များရှင်
နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေပရာဇလန်ကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။